အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီရှူးရှူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်လူပညာသတင်းလေးကတော့ပရိသတ်ကြီးများအတွက်မြေတံငယ်နေတဲ့မိဘမဲ့ကလေးတွေနဲ့ပျော်ရွှင်စွာဆော့ကစားရင်အတိတ်ပဲရှိတဲ့နေလေးကိုကုန်းဆုံးခဲ့ရတယ်ဆိုတဲ့ဝန်မှုရွှေကြီးအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ
ဘုံမွှေကြီးကတော့တက္ကသိုလ်တုံးသူရှင်တယောက်ဖြစ်လူပညာလောကမှာအောင်မြင်သူပဲဖြစ်ပါတယ်။ဘုံမွှေကြီးဟာလက်တော်မှာစကားရင်းမရိုက်ကူးဖြစ်ပေပွတ်တက်တွေကလက်ခံပေးနေတာကိုတွေ့ရပါတယ်။ဘုံမွှေကြီးဟာမိဘမဲ့ကလေးတွေကိုကုညီထောက်ပံ့မှု ဝမ်မွန်ရွှေကြီးကမျိုးဆက်တဲ့လူငယ်ဖွံ့ဖြိုးရေးပရိသတ်ခေယမှာရှိတဲ့ကလေးလေးတွေနေထိုင်ဖို့အစာအုပ်ပြုပြင်ပေးတာစတင်ကြရေးမှာလိုအပ်တဲ့အကြောင်းသုံးပစ္စည်းတွေနဲ့ကလေးတွေကိုအတွက်ကြီးရွယ်ပြီးလူရန်ခဲ့တဲ့အလူလေးလုပ်ခဲ့ပြီးသူမအနေနဲ့ကလေးတွေနဲ့ဆောင်ခဲ့ရတဲ့အကြောင်းနဲ့ပတ်သက်ပြီးကဲ့အတွက်အတိတ်ပဲရှိသွားကုန်ဆုံးခဲ့ရတဲ့နေလေးတစ်နေ့ဖို့ဆို
Pyoshin Soga Zanye, Tabe Shia Niligo, Consonga, Lupiola Vale.